မင်္ဂလာပါ11ရုပ်တံရဲ့ဒီဇင်ဘာလ12ရက်နေ့မနက်ခင်းသတင်းတွေကိုဓာတ်ရိုက်ထုတ်လင်းတင်ဆက်ပေးပါတော့မယ်အခုတင်ဆက်ပေးမယ့်သတင်းတွေကတော့ဦးကျော်မိုးထွန်းကိုတိုက်ခိုက်ဖို့ပူးပေါင်းကြံစည်မှုအတွက်အပြစ်ရှိကြောင်းမြန်မာနိုင်ငံသားတို့ဝန်ခံထွက်ဆိုတဲ့သတင်းကချင်ပြည်နယ်တယန်ဇာတနဲ့သဘောပေါက်ဝင်ကျင်ထိန်းသိမ်းရေးဝန်ကြီးဟောင်းဦးဒါရှိလက်ဆိုင်အားပုံမှန်905ခါခွေးဖြင့်ထောင်ဒဏ်2နှစ်ချမှတ်ဆွဲတဲ့ကိုဗစ် -19 တခွဲနမူနာ15512ခုအားစစ်ဆေးခဲ့ရာလူနာတဲ့358ဦးတွေ့ရှိပြီးတေဆုံးသူ9ဦးရှိခဲ့ဆွဲတဲ့ဗြိတိန်မှာဇန်နဝါရီလနောက်ပိုင်းနေ့လိုက်ကိုဗစ် -19 ကူးစက်ခံရသူအရေအတွက်အမြင့်ဆုံးဖြစ်လာဆွဲတဲ့ယူကရိန်းကိုအဖွဲ့ဝင်ဖြစ်ခွင့်မပေးဖို့ရုရှားရဲ့တောင်းဆိုမှုကိုနေတိုးအတွင်းမှုချုပ်ပယ်ချဆွဲတဲ့လီယွန်ဒေါစကီကိုတက်တန်းတိုးဖို့ဘိုင်ယန်မြူနစ်စီစဉ်ဆွဲတဲ့အစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးဆုံးသတင်းတစ်ပုဒ်အနေနဲ့ဦးကျော်မိုးထွန်းကိုတိုက်ခိုက်ဖို့ပူးပေါင်းကြံစည်မှုအတွက်အပြစ်ရှိကြောင်းမြန်မာနိုင်ငံသားတို့ဝန်ခံထွက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကုလသမဂ္ဂဆိုင်ရာမြန်မာတာမတ်ကြီးဦးကျော်မိုးထွန်းကိုတိုက်ခိုက်ဖို့သို့မဟုတ်လောက်ကျန်ရန်ကြံစည်မှုအတွက်ပြစ်ရှိကြောင်းမြန်မာနိုင်ငံသားတို့ကဒီဇင်ဘာလ10ရက်မှာဝန်ခံထွက်ဆိုခဲ့တယ်လို့အမေရိကန်အစိုးရတာဝန်ရှိသူများကဆိုပါတယ်။နယူးယောက်မြို့မှာနေထိုင်တဲ့အသက်20ကျော်အရွယ်မြန်မာနိုင်ငံသားရဲဟိန်းစော်ကအခြားအပေါင်းပါနှုတ်နဲ့အတူယခုနှစ်ဩဂတ်လထဲမှာဦးကျော်မိုးထွန်းအားယာရုမှနှုတ်ထွက်ဖို့နဲ့ငင်းဆန်မဲ့ဆိုပါကလောက်ကျန်တက်ဖြတ်ဖို့ပူးပေါင်းကြံစည်ခဲ့တယ်လို့အစိုးရရှေ့နေများရဲ့အဆိုအရသိရပါတယ်။၎င်းကအဆိုပါတိုက်ခိုက်မှုအတွက်ဒေါ်လာ9000ပေးဖို့သဘောတူခဲ့ကြောင်းနဲ့ရင်းကဲ့သို့ကြံစည်မှုကိုအမေရိကန်စုံစမ်းစစ်ဆေးရေးအရာရှိများကဟန်တားနိုင်ခဲ့တယ်လို့ AFP သတင်းမှာဖော်ပြပါတယ်။အမေရိကန်မြေပေါ်မှာလှုပ်ဆောင်မှုအစီအစဉ်ထားတဲ့အဲ့ဒီတိုက်ခိုက်မှုမှာဦးကျော်မိုးထွန်းကိုဒဏ်ရာရရှိစေဖို့သို့မဟုတ်လောက်ကျန်တပ်ပြတ်ဖို့ပူးပေါင်းကြံစည်မှုမှာပါဝင်ခဲ့ကြောင်း၎င်းကရုံးတော်မှာဝန်ခံထွက်ဆိုခဲ့တယ်လို့အမေရိကန်ရှေ့နေဒါမီယန်ဝီလီယမ်စ်ကကြေညာချက်မှာထုတ်ပြန်ခဲ့ပါတယ်။အမေရိကန်ပြည်ထောင်စုမှာရှိတဲ့ပြည်ပတန်တမန်တွေနဲ့အစိုးရအရာရှိတွေဘေးကင်းလုံခြုံစေဖို့နဲ့ဒီပူးပေါင်းကြံစည်မှုမှာပါဝင်ပတ်သက်နေသူတွေကိုဥပဒေရအပြစ်ပေးနိုင်ဖို့အစိုးရရဲ့အဆင့်အသီးသီးကလုပ်ဖော်ကိုင်ဘက်ဥပဒေစိုးမိုးရေးဝန်ထမ်းတွေရဲ့မမောနိုင်မပန်းနိုင်ကြိုးပမ်းအားထုတ်မှုတွေကိုချီးကျူးလိုပါတယ်လို့၎င်းကပြောပါတယ်။၎င်းကိုလာမယ့်နှစ်မေလထဲမှာစီရင်ချက်ချမှာဖြစ်ပြီးထောင်ဒဏ်9နှစ်ထိကြာခံရပွဲရှိတယ်လို့ AFP သတင်းမှာဖော်ပြထားပါတယ်။ကုလသမဂ္ဂဆိုင်ရာအမြဲတမ်းကိုယ်စားလှယ်မြန်မာတမန်ကြီးဦးကျော်မိုးထွန်းမှာနိုင်ငံတော်မှပေးရတဲ့အမိန့်နဲ့ညွှန်ကြားချက်ကိုလိုက်နာမှုမရှိဘဲနိုင်ငံတော်ပေါ်တစ္ဆာဖောက်ဖျက်ခြင်းနိုင်ငံတော်အစိုးရအားကိုစားပြုခြင်းမရှိတဲ့တရားမဝင်အဖွဲ့အစည်းအားတစ္ဆာခံပြီးတာဝန်နဲ့လုပ်ပိုင်ခွင့်ကိုအလွဲသုံးစားပြုမှုကြောင့်ဝန်ထမ်းအဖြစ်မှထုတ်ပယ်ကြောင်းနိုင်ငံသားရေးဝန်ကြီးဌာနက2021ခုနှစ်ဖေဖော်ဝါရီ29ရက်မှာကြေညာထားပါတယ်။ဦးကျော်မိုးထွန်းကိုလှုပ်ကြံဖို့ကြံစည်မှုမှန်သမျှမှာပါဝင်ပတ်သက်ခြင်းမရှိဘူးလို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဘက်မှပြောကြားထားပြီးကုလသမဂ္ဂအတွက်မိမိတို့ရဲ့တန်တမန်အဖြစ်ဦးအောင်သူရင်ကိုရွေးချယ်ထားတယ်လို့ဆိုပါတယ်။လက်ရှိမှာကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ခန့်အပ်ရေးနဲ့ဆက်လျင်းပြီးကုလသမဂ္ဂတန်တမန်အရေးချင်းစစ်ကော်မတီကဆုံးဖြတ်ချက်ချမှတ်ဖို့ရွှေ့ဆိုင်းထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကချင်ပြည်နယ်တယန်ဇာတနဲ့သဘောပေါက်ဝင်ကျင်ထိန်းသိမ်းရေးဝန်ကြီးဟောင်းဦးဒါရှိလက်ဆိုင်အားပုံမှန်905ခါခွေးဖြင့်ထောင်ဒဏ်2နှစ်ချမှတ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်တယန်ဇာတနဲ့သဘောပေါက်ဝင်ကျင်ထိန်းသိမ်းရေးဝန်ကြီးဟောင်းဦးဒါရှိလက်ဆိုင်ကိုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုရာဇသတ်ကြီးဥပဒေပုံမှန်905ခါခွေးဖြင့်မြစ်ကြီးနားအကျဉ်းထောင်ရှိအထူးတရားရုံးမှာစစ်ဆေးကဒီဇင်ဘာလ9ရက်ကထောင်ဒဏ်2နှစ်ချမှတ်ခဲ့တယ်လို့သိရပါတယ်။ဦးဒါရှိလက်ဆိုင်ကိုဖေဖော်ဝါရီလ1ရက်မှာစတင်ထိန်းသိမ်းခဲ့ပြီးဖေဖော်ဝါရီလ2ရက်ညနေပိုင်းမှာပြန်လွှတ်ပေးခဲ့ပါတယ်။အဲဒီနောက်ကချင်ပြည်နယ်အစိုးရဖွဲ့လက်အောက်ရှိဌာနအသီးသီးမှာဝန်ထမ်းများအားလုံးအစိုးရသစ်ဖွဲ့စည်းပြီးသည့်အထိရုံးပိတ်ရက်အဖြစ်သတ်မှတ်ကြောင်းဝန်ကြီးချုပ်ကိုစားထုတ်ပြန်ခဲ့တဲ့ဖြင့်ဖေဖော်ဝါရီလ9ရက်မှာပြန်လည်ဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။ဦးဒါရှိလက်ဆိုင်မှာယခုထောင်ဒဏ်ချမှတ်ခံရသည့်အမှုပြင်ကချင်ပြည်နယ်ဝန်ကြီးချုပ်ဟောင်းဒေါက်တာခတ်အောင်စီးပွားရေးနဲ့စီမံကိန်းဝန်ကြီးဟောင်းဦးဝေလင်းတို့နဲ့အတူအာဂတိဖြင့်အမှုတမှုတရားစွဲဆိုခံရသေးကြောင်းဇနီးဖြစ်သူဒေါ်အားရွယ်ကပြောပါတယ်။တို့ရမှာတဘာဘေးအန်ရဲ့စီမံခန့်ခွဲမှုဥပဒေဖြင့်အခြားသူများတရားစွဲဆိုခံရတော့လေဦးဒါရှိလက်ဆိုင်မှာရင်းပုံမှဖြင့်တရားစွဲဆိုခံရမှုမှလွတ်ကင်းခဲ့ကြောင်းသိရပါတယ်။ဒေါ်အားရွယ်ကကျမ်းမာရေးလည်းကောင်းတယ်စားတောက်စရာလည်းအိမ်ကပို့လို့ရပါတယ်။အခြားဝန်ကြီးတွေလည်းနေကောင်းကျန်းမာပါတယ်။တဘာဘေးအန်ရဲ့စီမံခန့်ခွဲရေးအခြားသူတွေပါတယ်။သူကဖားကတ်မှာဆိုတော့ဘဲမှမသွားပဲနေလိုက်တာသူကအဲ့ဒါမပါဘူးလို့ပြောပါတယ်။ NLD အစိုးရလက်ထက်ကချင်ပြည်နယ်အစိုးရအဖွဲ့မှတာဝန်ထမ်းဆောင်ခဲ့သူများအနက်တိုင်းရင်းသားရေးရာဝန်ကြီးများသာတရားစွဲဆိုခံရခြင်းမှလွတ်ကင်းခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကိုဗစ် -19 တခွဲနမူနာ15512ခုအားစစ်ဆေးခဲ့ရာ
လူနာတဲ့359ဦးတွေ့ရှိပြီးတေဆုံးသူ9ဦးရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီဇင်ဘာလ10ရက်ည8နာရီမှာဒီဇင်ဘာလ17ရက်ည8နာရီတွင်တကွဲနမူနာစုစုပေါင်း15512ခုအားစစ်ဆေးခဲ့ရာတကွဲဒီဗျူလူနာတဲ့359ဦးတွေ့ရှိခဲ့ပြီးတေဆုံးသူ9ဦးရှိခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ဒီဇင်ဘာလ17ရက်ညပိုင်းသတင်းထုတ်ပြန်ချက်အရသိရပါတယ်။ဒါကြောင့်ဒီဇင်ဘာလ17ရက်ညပိုင်းမှာ COVID-19 တကွဲဒီဗျူလူနာတဲ့358ဦးတွေ့ရှိသဖြင့်တကွဲဒီဗျူလူနာစုစုပေါင်း9,26382ဦးရှိလာပြီး9ဦးထပ်မံသေဆုံးခဲ့တဲ့အတွက်သေဆုံးသူစုစုပေါင်း19189ဦးရှိပြီဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ COVID-19 တကွဲနမူနာများစတင်စစ်ဆေးစဉ်မှာဒီဇင်ဘာလ17ရက်ညပိုင်းအထိတကွဲနမူနာစုစုပေါင်း9,900,000ကျော်စစ်ဆေးခဲ့ပြီးCOVID-19 တကွဲဒီဗျူလူနာစုစုပေါင်း9,26382ဦးရှိလာကသေဆုံးသူစုစုပေါင်း19189ဦးရှိလာတယ်လို့သတင်းထုတ်ပြန်ချက်အရသိရပါတယ်။ဒီဇင်ဘာလ17ရက်မှာစေယုံမှဆင်းခွင့်ရရှိသူ342ဦးရှိသဖြင့်စေယုံမှဆင်းခွင့်ရရှိသူစုစုပေါင်း9,266ဦးရှိပြီဖြစ်တယ်လို့သတင်းထုတ်ပြန်ချက်အရသိရပါတယ်။မြန်မာနိုင်ငံမှာ COVID-19 ရောဂါပိုးတွေ့ရှိမှုများနဲ့ပတ်သက်ပြီးမေလကုန်မှစတင်ကပြန်လည်မြင့်တက်ခဲ့ပြီးယောဂပိုးတွေ့ရှိမှုနှုန်းနဲ့သေဆုံးမှုရာခိုင်နှုန်းများမှာလည်းမြင့်တက်ခဲ့ကဩဂတ်စ်လ9ရက်နောက်ပိုင်းမှာယောဂပိုးတွေ့ရှိမှုနှုန်းနဲ့သေဆုံးမှုနှုန်းလျော့ကျလာခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပြည်တိုင်မှာဇန်နဝါရီလနောက်ပိုင်းနေ့လိုက် COVID-19 ကူးစက်ခံရသူအရေအတွက်အမြင့်ဆုံးဖြစ်လာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်တိုင်အစိုးရကကိုရိုနာဗိုင်းရပ်စ်မျိုးကွဲသစ်ကူးစက်ပြန့်နှံ့မှုကိုနှေးကွေးစေဖို့ကြိုးပမ်းလှုံ့ဆော်နေချိန်မှာပြည်တိုင်မှာဒီဇင်ဘာလ10ရက်ကနေ့လိုက်ဗိုင်းရပ်စ်ကူးစက်ခံရသူအရေအတွက်မှာဇန်နဝါရီလနောက်ပိုင်းကူးစက်ခံရသူဦးရေအမြင့်ဆုံးဖြစ်လာခဲ့တယ်လို့အိုးအိမ်ဝန်ကြီးမိုက်ကယ်ဂုတ်ကဒီဇင်ဘာလ10ရက်မှာပြောကြားခဲ့ပါတယ်။ပြည်တိုင်မှာအိုမီခရွန်မျိုးကွဲဗိုင်းရပ်စ်လျင်မြန်စွာကူးစက်ပြန့်နှံ့နေခြင်းနဲ့အတူအင်္ဂလန်မှာဗိုင်းရပ်စ်ကူးစက်ခံရသူအရေအတွက်က2ရက်မှ3ရက်အတွင်း2ဆခန့်မြင့်တက်နေတာကြောင့်အလွန်စိုးရိမ်ဖွယ်အခြေအနေနဲ့ရင်ဆိုင်နေရတယ်လို့၎င်းကပြောပါတယ်။ပြည်တိုင်မှာဒီဇင်ဘာလ10ရက်ကနေ့လိုက်ဗိုင်းရပ်စ်ကူးစက်ခံရသူ98,194ဦးရှိတယ်လို့ဆိုပါတယ်။ပြည်တိုင်နိုင်ငံတော်ဝန်ဒီဇင်ဘာလ10ရက်မှာဗိုင်းရပ်စ်ကူးစက်ခံရသူအရေအတွက်ဟာဗိုင်းရပ်စ်ကူးစက်ခံရသူ99,939ဦးရှိခဲ့တဲ့ဇန်နဝါရီ9ရက်နောက်ပိုင်းအမြင့်ဆုံးအရေအတွက်ဖြစ်တယ်ဆိုတာကျွန်တော်တို့နားလည်ပါတယ်လို့ပြည်တိုင်ဒေတာတွင်ခေါင်းဆောင်များနဲ့တွေ့ဆုံခဲ့ပြီးနောက် Ghost ကသတင်းတောက်များကိုပြောကြားခဲ့ပါတယ်။ Omicron မျိုးကွဲဗိုင်းရပ်စ်ကပြည်တိုင်တို့လွန်ခဲ့တဲ့သတင်း2ပတ်ခန့်မှသာရောက်ရှိခဲ့တော့လေလန်ဒန်မြို့တော်တွင်လက်ရှိမှာဗိုင်းရပ်စ်ကူးစက်ခံရသူများရဲ့30ရာခိုင်နှုန်းမှာ Omicron မျိုးကွဲဗိုင်းရပ်စ်ကူးစက်မှုဖြစ်စဉ်များဖြစ်လာတယ်လို့၎င်းကထပ်မံပြောကြားခဲ့ပါတယ်။စကော့တလန်အစိုးရအဖွဲ့ခေါင်းဆောင်ကကျမတို့အနေနဲ့အလားအလာရှိတဲ့ဗိုင်းရပ်စ်ကူးစက်မှုဆူနာမီနှိုင်းနဲ့စတင်ကြုံတွေ့နေပွဲရှိပါတယ်လို့သတိပေးခဲ့ပါတယ်။ပြည်တိုင်ကျန်းမာရေးဘေးကင်းလုံခြုံရေးအေဂျင်စီ UKHSA ကလည်းအကယ်၍ရင်းကူးစက်မှုပုံစံမှာဆက်လက်ဖြစ်ပွားနေမယ်ဆိုပါကပြည်တိုင်မှာဒီဇင်ဘာလမတိုင်မီ Omicron မျိုးကွဲဗိုင်းရပ်စ်လွှမ်းမိုးသွားနိုင်ပြီးယခုလကုန်မတိုင်မီဗိုင်းရပ်စ်ကူးစက်ခံရသူ10သန်းကျော်ရှိလာလိမ့်မယ်လို့ခန့်မှန်းထားကြောင်းပြောပါတယ်။လက်ရှိချိန်မှာပြည်တိုင်မှာ Omicron မျိုးကွဲဗိုင်းရပ်စ်အတည်ပြုလူနာ1265ဦးရှိပါတယ်။ Omicron အတည်ပြုလူနာ900နီးပါးကိုအစောပိုင်းလေးလာစစ်ဆေးမှုအရ AstraZeneca နဲ့ Pfizer ရဲ့ကိုဗစ်ကာကွယ်ဆေးများက Omicron မျိုးကွဲအား Delta မျိုးကွဲနဲ့နှိုင်းယှဉ်ပါကရောဂါလက္ခဏာပြကူးစက်မှုမှာကာကွယ်နိုင်စွမ်းပိုမိုနည်းပါးတာတွေ့ရှိရတယ်လို့ UKHSA ကပြောပါတယ်။ထပ်တိုးကာကွယ်ဆေးတတိယတစ်လုံးမှာကာကွယ်နိုင်စွမ်းကို80မှ85အထိမြင့်ပေးနိုင်ပွဲရှိတယ်လို့ဆိုပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ယူကရိန်းကိုအဖွဲ့ဝင်ဖြစ်ခွင့်မပေးဖို့ရုရှားရဲ့တောင်းဆိုမှုကိုနေတိုးအတွင်းမှုချုပ်ပယ်ချဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ယူကရိန်းကိုနေတိုးမဟာမိတ်အဖွဲ့ထဲသို့ဝင်ရောက်ဖို့ဖိတ်ခေါ်မှုကိုရုပ်သိမ်းပေးရေးအတွက်ရုရှားရဲ့တောင်းဆိုမှုကိုနေတိုးအတွင်းမှုချုပ်ဂျန်စတိုတမ်ပါကဒီဇင်ဘာလ10ရက်မှာပယ်ချလိုက်ပါတယ်။ယူကရိန်းနဲ့နေတိုးမဟာမိတ်အုပ်စုရဲ့ဆက်ဆံရေးကိုမဟာမိတ်အဖွဲ့ဝင်နိုင်ငံ30နဲ့ယူကရိန်းတို့ကလွှဲပြီးတခြားဘယ်သူမှဆုံးဖြတ်ခွင့်မရှိပါဘူးလို့ဂျာမနီဝန်ကြီးချုပ်အိုလဖ်ရှော့ချ်နဲ့ပြုလုပ်ခဲ့တဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာ၎င်းကပြောပါတယ်။ရုရှားလိုအင်အားကြီးနိုင်ငံတွေကဩဇာလွှမ်းမိုးထားပြီးအခြားနိုင်ငံတွေအပေါ်စိုးမိုးချယ်လှယ်နိုင်တဲ့စနစ်တစ်ခုကိုရုရှားကပြန်တည်ဆောက်ဖို့ကြိုးပမ်းနေတာကိုကျွန်တော်တို့အနေနဲ့လက်သင့်ခံမှာမဟုတ်ပါဘူးလို့၎င်းကပြောပါတယ်။နေတိုးအုပ်စုအနေဖြင့်ဆိုဗီယက်အဖွဲ့ဝင်နိုင်ငံဟောင်းများဖြစ်တဲ့ဂျော်ဂျီယာနဲ့ယူကရိန်းတို့ကိုတကားဖွင့်ကြိုဆိုတဲ့2008ခုနှစ်ကြေညာချက်ကိုတရားဝင်ရုပ်သိမ်းပေးတဲ့ကြောင်းရုရှားနိုင်ငံသားရေးဝန်ကြီးဌာနကအစောပိုင်းမှာပြောကြားထားပါတယ်။ဥရောပလုံခြုံရေးအတွက်ဓမ္မတိတန်ကြကြမျှော်တွေးကယူကရိန်းနဲ့ဂျော်ဂျီယာနိုင်ငံတို့ကိုနေတိုးအဖွဲ့ဝင်ဖြစ်လာစေရေး2008ခုနှစ်နေတိုးဘူကာရက်စ်ထိပ်သီးစီဝေးကြေညာချက်ကိုတရားဝင်ပယ်ဖျက်တင်ကြောင်းလည်းရုရှားနိုင်ငံသားရေးဝန်ကြီးဌာနကဆိုပါတယ်။
ရုရှားတပ်ဖွဲ့ဝင်များကဂျော်ဂျီယာရဲ့ခွဲထွက်နယ်မြေနှစ်ခုကိုသိမ်းပိုက်ထားတဲ့ကဲ့သို့ယူကရိန်းပိုင်ခရိုင်းမီးယားကျွန်းဆွယ်ကိုလည်းသိမ်းယူကာအနီးဝန်းကျင်ရှိဒွန်ဘတ်ဒေသမှခွဲထွက်ရေးတပုံများကိုထောက်ပံ့နေတယ်လို့ဆွဆွဲခံရပါတယ်။ပြီးခဲ့တဲ့သတင်းပတ်အနည်းငယ်အတွင်းမှာရုရှားကတပ်ဖွဲ့ဝင်3သိန်းခန့်ကိုယူကရိန်းနယ်စပ်အနီးသို့ရွှေ့ပြောင်းခဲ့တဲ့ပြင်အမေရိကန်နဲ့နေတိုးမဟာမိတ်အုပ်စုအတွက်စိုးရိမ်စရာဖြစ်လာခဲ့ပါတယ်။ယခုသတင်းပတ်ထဲမှာရုရှားသမ္မတဗလာဒီမာပူတင်နဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်တို့နှစ်နာရီကြာဆွေးနွေးခဲ့ကြပြီးယူကရိန်းကိုနေတိုးမဟာမိတ်အုပ်စုရဲ့ခြေကုပ်မဖြစ်လာစေရေးအတွက်အာမခံချက်ပေးဖို့အနောက်နိုင်ငံများကိုသမ္မတပူတင်ကတောင်းဆိုခဲ့တယ်လို့သိရပါတယ်။အနောက်မဟာမိတ်နိုင်ငံများကယူကရိန်းနယ်စပ်အနီးမှာရုရှားရဲ့စစ်အင်အားတိုးမြင့်ဖြန့်ကျက်မှုအပေါ်စိုးရိမ်လျက်ရှိတော်လဲယူကရိန်းရဲ့အချုပ်အခြာအာဏာအတွက်ထောက်ခံပေးသွားမှာဖြစ်ကြောင်းထပ်လောင်းကြေညာခဲ့ပြီးယူကရိန်းကိုကျူးကျော်ပါကရုရှားအနေနဲ့ပြင်းထန်တဲ့မဟာဗျူဟာနဲ့စီးပွားရေးဆိုင်ရာနောက်ဆက်တွဲအခြေအနေများနဲ့ရင်ဆိုင်ရမှာဖြစ်တယ်လို့သတိပေးခဲ့ပါတယ်။နောက်ဆုံးအားကစားသတင်းတစ်ပုဒ်အနေနဲ့လီယွန်ဒေါ့စကီကိုတက်တန်းတိုးဖို့ဘိုင်ယန်မြူနစ်စီစဉ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘိုင်ယန်မြူနစ်အသင်းဟာပိုလန်တိုက်စစ်မှုလီယွန်ဒေါ့စကီကို2025ခုနှစ်အထိတက်တန်းတိုးစာချုပ်ချုပ်ဆိုဖို့ပြင်ဆင်နေတယ်လို့သိရပါတယ်။လက်ရှိမှာအသက်33နှစ်ရှိပြီဖြစ်တဲ့လီဝွန်ဒေါ့စကီရဲ့စာချုပ်သက်တမ်းဟာ2023ခုနှစ်မှာကုန်ဆုံးမှာဖြစ်ပြီးဘိုင်ယန်မြူနစ်အသင်းက2နှစ်စာချုပ်သက်တမ်းတိုးဖို့အလိုရှိနေတာဖြစ်ပါတယ်။လီဝွန်ဒေါ့စကီဟာအခုရာသီပြိုင်ပွဲစုံ28ကိုအထိသွင်းယူထားပြီးခြေစွမ်းပြနေသူလည်းဖြစ်ပါတယ်။လီဝွန်ဒေါ့စကီအနေနဲ့ကစားသမားဘဝနေဝင်ချိန်မှာတခြားထိပ်တန်းလီးတွေကိုပြောင်းရွှေ့ကစားမယ်လို့ကောလဟာလာတွေထွက်ပေါ်နေသူလည်းဖြစ်ပါတယ်။ဘိုင်ယန်မြူနစ်အသင်းအနေနဲ့လီဝွန်ဒေါ့စကီကိုစာချုပ်သစ်ချုပ်ဆိုမဲ့ကိစ္စကိုလာမယ့်နွေရာသီမှာဆွေးနွေးပွဲရှိနေတယ်လို့သိရပါတယ်။ဘိုင်ယန်မြူနစ်အသင်းဟာလက်ရှိပြည်တွင်းမှာအမှတ်ပေးစရာကိုဦးဆောင်နေတယ်လို့ချန်ပီယံလိပြိုင်ပွဲမှာလည်းအုပ်စု6ပွဲလုံးအနိုင်ရပြီးနောက်တစ်ဆင့်တက်ရောက်ထားပါတယ်။ 11 ရုပ်တံရဲ့ဒီဇင်ဘာလ12ရက်နေ့မနက်ခင်းသတင်းတွေကိုဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ။မင်္ဂလာရှိသောမနက်ခင်းလေးဖြစ်ကြပါစေခင်ဗျာ။